အိန္ဒိယနိုင်ငံနဲ့နီပေါ်နိုင်ငံတို့မှာအရက်အနည်းငယ်တွင်ရေကြီးမှုနဲ့မြေပြိုမှုတွေကြောင့်လူ150ကျော်သေဆုံးခဲ့ပြီးလမ်းတွေမှာရေဖုံးလွှမ်းကအိမ်များရေစီးနဲ့မျောပါမှုတွေရှိခဲ့တယ်လို့အေဂျင်စီအသတင်းဌာနကရေးသားဖော်ပြထားပါတယ်။အိန္ဒိယမြောက်ပိုင်းဥတ္တရာခန်းပြည်နယ်မှာရေကြီးမြေပြိုခဲ့တာကြောင့်လူ46ဦးသေဆုံးပြီးတော့11ဦးကတော့ပျောက်ဆုံးနေတယ်လို့အာဏာပိုင်တွေကအောက်တိုဘာ20ရက်နေ့မှာပြောကြားခဲ့ပါတယ်။ကီရာလာပြည်နယ်တောင်ပိုင်းမှာလည်းသေဆုံးသူ39ဦးထိရှိခဲ့ကြောင်းပြည်နယ်ဝန်ကြီးချုပ်ပီနာရာရီဘီဂျာရန်ကပြောကြားခဲ့ပါတယ်။အောက်တိုဘာ19ရက်နေ့နဲ့အစောပိုင်းမှာဥတ္တရာခန်းပြည်နယ်မှာမိုးသင်းထန်စွာရွာသွန်းမှုနဲ့မိုးတိမ်တောင်းတို့ကြောင့်မြေပြိုမှုတွေဆက်တိုက်ဖြစ်ပွားခဲ့ပြီးအဆောင်အအများပြပျက်စီးခဲ့ကလူ30ထံမှနည်းသေဆုံးခဲ့ရပါတယ်။တည်ဆုံးသူအနက်5ဦးကတော့အကြီးအကျယ်မြေပြိုမှုကြောင့်နေအိမ်နစ်မြုပ်သွားခဲ့တဲ့မိသားစုတစုဖြစ်တယ်လို့ဒေသခံအရာရှိပရာဒီဂျိန်းကပြောပါတယ်။မြောက်ပိုင်းအေမိုလာခရိုင်မှာလည်းအလားတူမြေပြိုမှုတစ်ခုကြောင့်လူ5ဦးတည်ဆုံးခဲ့ရပါတယ်။အောက်တိုဘာ19ရက်ကအိန္ဒိယမိုးလေဝသဌာနကရာသီဥတုဆိုင်ရာသတိပေးချက်တွေကိုတိုးချဲ့ထုတ်လွှင့်ပေးခဲ့ပြီးဒေသအတွင်းမိုးအလွန်သဲထမ်းမယ်လို့ခန့်မှန်းသတင်းထုတ်ပြန်ခဲ့ပါတယ်။လက်တလုံးမှာအာဏာပိုင်တွေကကျောင်းတွေပိတ်ထားဖို့နဲ့ကျင်းနယ်အတွင်းဘာသာရေးနဲ့ခီးသွွားလုပ်ငန်းအားလုံးဆိုင်ငံ့ထားဖို့အမိန့်ထုတ်ခဲ့ပါတယ်။ခီးသွွားဧည့်သည်တွေလာရောက်လို့ရှိတဲ့နိုင်နီတဲ့ AI နီးနဲ့ဂင်ကာမြစ်ကြောင်ရီရှိကတ်စိတ်ကန်ရှိတာယိုးတွေကျိုးပေါက်ခဲ့တယ်လို့ရုပ်သံမှတ်တမ်းတွေနဲ့လူမှုမီဒီယာတွေကဗီဒီယိုတွေအရသိရပါတယ်။ကိုစင်မြင့်ရေရှမ်းတတ်မှုကြောင့်ရန်ဂရက်ဒေသရှိအပန်းဖြေစကန်တစ်ခုအတွင်းမှာခီးသွွား100ကျော်လဲပိတ်မိနေခဲ့ပါတယ်။အလားတူနီပေါ်နိုင်ငံမှာလဲ3ရက်ကြာမိုးသဲထန်စွာရွာသွန်းမှုကြောင့်မြေပြိုမှုတွေနဲ့ရေကြီးမှုတွေရှိခဲ့ပြီးတည်ဆုံးသူဦးရေကတော့အောက်တိုဘာ20ရက်နေ့အထိ89ဦးအထိတိုးလာခဲ့တယ်လို့အာဏာပိုင်တွေကပြောကြားခဲ့ပါတယ်။အိန္ဒိယနိုင်ငံနဲ့ထိစပ်နေတဲ့နီပေါ်အရှေ့ပိုင်းပန်ချက်တာခရိုင်မှာလူ24ဦးသေဆုံးခဲ့ပြီး၎င်းရေတွက်မှာအီလန်ဒေသမှာ13ဦးနီပေါ်အနောက်ပိုင်းဒိုတီဒေသမှာတော့12ဦးဖြစ်တယ်လို့နီပေါ်ပြည်ထရေးဝန်ကြီးဌာနမှာအရာရှိဒီကူမာတမန်ကပြောကြားခဲ့ပါတယ်။နီပေါ်နိုင်ငံအနောက်ပိုင်းမှာလည်းသေဆုံးမှုတွေရှိတယ်လို့သိရပါတယ်။